မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Palmix Facebook Page နဲ့မြစီမ108 FM Podcast တို့မှာနားဆင်နိုင်ပါပြီ။အင်တာနက်ခက်ခဲရှိတဲ့ပြည်သူတွေစီကိုအချိန်နဲ့တပြေးညီသတင်းတွေတင်ဆက်ပေးနေတဲ့မြစီမရေဒီယိုညနေပိုင်းအစီအစဉ် frequency ပြောင်းလဲထုတ်လွှင့်နေပြီဖြစ်တဲ့အကြောင်းကိုလည်းသတင်းပေးချင်ပါသေး။ရခိုင်ထုတ်လွှင့်နေကြည6နိုင်ခွဲကနေ9နိုင်ခွဲအထိလိုင်းတူ73မီတာ 21.1 MHz ကနေအခု6နိုင်ခွဲကနေ9နိုင်ခွဲအထိလိုင်းတူ22မီတာ73.82 MHz ကိုဇန်နဝါရီလ22ရက်နေ့ကစပြီးပြောင်းလဲဖမ်းယူနားဆင်ကြဖို့အတွက်မြစီမရေဒီယိုပရိသတ်တွေကိုအသိပေးလိုက်ပါရနော်။ဖမ်းယူနားဆင်နိုင်တဲ့အချိန်ကတော့မြမစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲအတွင်းဖမ်းယူနားဆင်နိုင်မှာပဲဖြစ်ပါတယ်။ဒီလိုင်းထဲကနေပြီးတော့တင်းနဲ့အတူရှိနေမယ့်မြစီမရေဒီယိုမင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဇန်နဝါရီလ20ရက်နေ့စနေနေ့မနက်ပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်8:00နာရီဝယ်ထိစတင်ထုတ်လွှင့်နေပါပြီကျွန်တော်လင်းထပ်ပါဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုကာကျုပ်ရာထူးကနေဖယ်ရှားဖို့ပြောတဲ့ပေါက်ဆရာတော်အဖမ်းခံရတဲ့သတင်းနဲ့တူတင်းနိုင်မြို့မှာစစ်ဘေးရှောင်ကူညီရေးကတိတ်မောက်ပျက်စီးသွားတဲ့ဒရင်တွေပါဝင်နောက်ဆုံးရပြည်ရင်းသတင်းတွေနဲ့နိုင်ငံသားဒရင်တွေကိုနားဆင်အောင်ပါပဲဖြစ်ပါတယ်ဒရင်တွေပြီးမှာတော့အပတ်စဉ်ကနအဖြစ်မဇိမရေဒီယိုနဲ့ Insight မြန်မာတို့ပူးပေါင်းတင်ဆက်တဲ့အင်တာဗျူးအစီအစဉ်ကိုနားဆင်အောင်ပါပဲဖြစ်ပါတယ်စကောင်းစီကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုကာကွယ်ဦးစီးချုပ်ယာရီကနေဖယ်ရှားဖို့အရက်ဖက်ယာရူပေးပြီးကာကွယ်ဦးစီးချုပ်ယာရူကနေဒုတိယဗိုလ်ချုပ်ကြီးစိုးဝင်းတာဝန်ယူဖို့ပြောဆိုခဲ့တဲ့ပေါက်ဆရာတော်ခေါ်ဦးအရိယဝန်တဟာမနေ့ကဇန်နဝါရီလ16ရက်နေ့မှာအဖမ်းခံခဲ့ရတယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာပြောဆိုထားပါတယ်။ဇန်နဝါရီလ16ရက်နေ့ကပြည်ဦးလင်မြို့မှာပြုလုပ်တဲ့စစ်တပ်ထောက်ခံပွဲအခမ်းအနားမှာပေါက်ဆရာတော်ဦးဆောင်တဲ့စစ်တပ်ထောက်ခံသူတွေကဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုဖျားဒါရိုက်ကဖြစ်တဲ့အတွက်စစ်ဘက်ယာရုနဲ့မကိုက်ညီပဲအရက်ဘက်ယာရုဖြစ်တဲ့ဗိုလ်ချုပ်ကြီးယာရုနဲ့သာကိုက်ညီတယ်လို့ပြောဆိုခဲ့တာဖြစ်ပါတယ်။အဲ့ဒီကာကွယ်ဦးစီးချုပ်ယာရုကဗိုလ်ချုပ်မှုကြီးစိုးဝင်းနဲ့သာလိုက်ဖက်ကြောင်းပြောဆိုခဲ့တာပါ။အဲ့နောက်မနေ့ကဇန်နဝါရီလ16ရက်နေ့မနက်မှာပေါက်ဆရာတော်ဖန်းစီခံရတဲ့ဆိုတဲ့သတင်းတွေပြန့်နှံ့လာပြီးညနေ4နာရီလောက်မှာဖန်းစီစစ်ဆေးခံရတာကိုမှန်ကန်ကြောင်းသူ့ရဲ့ရုပ်သံဖိုင်ကပြောဆိုလာတာဖြစ်ပါတယ်။သူ့အနေနဲ့အပအဝင်ရှိခဲ့ပေမဲ့လည်းတိုင်းပြည်ကိုချစ်မြတ်နိုးတဲ့စိတ်နဲ့သာပြောဆိုခဲ့တာဖြစ်တယ်လို့တိုင်းပြည်အတွက်အသက်ပါပေးထားသူဖြစ်တဲ့အတွက်ထောင်ဆိုတဲ့စကားလုံးနဲ့ချင်းချောက်လာရင်ကြောက်မှာမဟုတ်ဘူးလို့ပြောဆိုခဲ့ပါတယ်။ဘသူကဘယ်နေရာကိုခေါ်ဆောင်သွားတယ်ဆိုတာကိုတော့မစိမအနေနဲ့တီးခြားအတည်ပြုနိုင်တာမရှိသေးပါဘူး။ပေါက်ဆရာတော်ဖန်းစီခံရပြီးတဲ့နောက်ပြန်လည်လွတ်မြောက်လာတာဟာအမကန်နဲ့ပြန်လဲလွတ်မြောက်လာတာဖြစ်နိုင်တယ်လို့သူ့ကိုဖမ်းဆီးထားတဲ့သတင်းကိုကနဦးသိရှိထားတဲ့မဇိမသတင်းရင်းမြစ်ကပြောပါရယ်။ပေါက်ဆရာတော်ခေါ်ဦးအရိယဝန်တဟာစစ်ကောင်စီကိုအစင်နဆိုင်အားပေးထောက်ခံနေတဲ့ဆရာတော်ဘာဖြစ်ပါရယ်။2029စစ်စီစတင်ခဲ့ပြီးတဲ့နောက်ပိုင်းစစ်ကောင်စီတပ်သားတွေနိုင်ငံအနှက်လက်နက်ချညံခံတဲ့ဖြစ်စဉ်တွေမှာခက်စိတ်စိတ်ဖြစ်လာတဲ့အတွက်သူဟာလူမှုကွန်ရက်ပေါ်မှာတပ်မတော်သူရဲကောင်းတွေဂုံတိတ်ခါရှိစွာတစ်ခါပဲသေးပါ၊နှစ်ခါမသေးပါနဲ့တစ်ခါသေးတဲ့သူဟာတိုင်းပြည်ရဲ့သူရဲကောင်းပါလို့ရေးသားဖော်ပြခဲ့ပူပါရယ်ခင်ဗျာ။မြန်မာနိုင်ငံဟာသတင်းသမားတွေကိုအကျဉ်းချတဲ့ဒုတိယအများဆုံးနိုင်ငံဖြစ်တယ်လို့ CPJ ခေါ်သတင်းသမားများကာကွယ်အဖွဲ့ကဇန်နဝါရီလ18ရက်နေ့ကြေညာပရိနေမှာအစီရင်ခံစာထုတ်ပြန်ပါတယ်။စစ်တပ်အာဏာသိမ်းထားတာ3နှစ်ရှိလာပြီဖြစ်တဲ့မြန်မာနိုင်ငံမှာသတင်းလွတ်လပ်ခွင့်ဆွဆွဝါဝါကျဆင်းလာတယ်လို့သတင်းဌာနတွေရဲ့သတင်းသမားတွေဟာအာဏာသိမ်းစစ်တပ်ရဲ့ပြစ်မှတ်ထားဖမ်းဆီးအရေးယူမှုတွေခံလာရတာပါ။အခုလိုသတင်းမီဒီယာတွေအဖိနှိပ်ခံလာရချိန်မှာလွတ်လပ်တဲ့မြန်မာသတင်းမီဒီယာကောင်စီ IPCM ကိုဒီဇင်ဘာလထဲမှာဗဟိုကော်မတီဝင်15ဦးနဲ့ထိုင်းနိုင်ငံတနင်္လာမှာဖွဲ့စည်းနိုင်ခဲ့ပြီးဒီအဖွဲ့ထဲမှာသတင်းဌာနတာဝန်ရှိသူတွေသတင်းမီဒီယာဆိုင်ရာကျွမ်းကျင်သူတွေရှင်းတွေတွေသာမက CJ ခေါ်အရက်ဖတ်သတင်းတောက်တွေပါပါဝင်နေတာကြောင့်တဟာမြန်မာသတင်းလောကအတွက်အပြုသဘောဆောင်နဲ့တိုးတက်မှုလို့သုံးသပ်ကြပါတယ်
ကရင်တရင်ဌာန KIC ရဲ့အက်ဒီတာချုပ်နန်းဖောကေကို IBCM အဖွဲ့ကဥက္ကဋ္ဌဖြစ်ရွေးချယ်လိုက်ပါတယ်။မြန်မာသတင်းမီဒီယာတွေဟာသတင်းမှားတွေဖြန့်နေတဲ့ဆိုတော့အာဏာသိမ်းစစ်တပ်ရဲ့ဆွတ်ဆွဲခံနေရချိန်မှာမြန်မာသတင်းမီဒီယာကောင်စီလိုအဖွဲ့မျိုးလိုအပ်တယ်လို့ IBCM ဥက္ကဋ္ဌကပြောကြားခဲ့တာပါ။ဒီအဖွဲ့ရဲ့မှာအစိုးရအရာရှိတွေဖြစ်စေနိုင်ငံရေးပါတီဝင်တွေဖြစ်စေဝင်ရောက်ခွင့်ကိုလည်းတားမြစ်ထားပါတယ်။စစ်တပ်အာဏာသိမ်းထားတဲ့၃နှစ်တာကာလအတွင်းသတင်းသမားတွေအဖိနှိတ်ခံနေရတယ်လို့သတင်းလွတ်လပ်ခွင့်လည်းဆုံးရှုံးနေချိန်မှာအခုလိုလွတ်လပ်တဲ့သတင်းကောင်စီပေါ်ပေါက်လာတာဟာသိကောင်းတယ်လို့နေစီမချာသတင်းသမားများအဖွဲ့ RSF ရဲ့အရှိအာရှဆိုင်ရာဒါရိုက်တာက VOA ကိုပြောပါရယ်ဒီလဇန်ပိုင်းမှာအာနာသိန်းစစ်တပ်ကသတင်းသမားရှင်တေဝီကိုထောင်နှံတသက်တကြုံပြစ်ဒဏ်ချတာအတွက် IBCM ကရှုတ်ချလိုက်ပြီးအကျဉ်းချခံရဆဲဖြစ်တဲ့သတင်းသမားအလုံးကိုအမြန်ဆုံးပြန်လွှတ်ပေးဖို့ကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါရယ်တနင်္လာနေ့မြို့နယ်ညောင်မင်းကွင်းကျွရွာမှာဇန်နဝါရီလ16ရက်နေ့နေ့လယ်7:00လောက်ကစစ်ဘေးရှောင်တွေကိုကူညီပေးနေတဲ့လူမွေးကားတစ်စီးလမ်းမင်းမြောင်းထဲကိုထိုးကြတိမ်မောက်ခဲ့ပြီးတော့ကားပျက်စီးသွားပြီးတော့လူထိခိုက်မှုမရှိဘူးလို့သိရပါတယ်။ညောင်မင်းကွင်းကျွရွာအခြေစိုက်ဗျမစိုးလေးလူမှုကွန်ရီအသင်းကလူနာတင်ကားတစ်စီးဟာစစ်ဘေးရှောင်အဖို့တစ်စီးကိုပို့ပြီးအပြန်မှာညောင်မင်းကွင်းရွာနဲ့ပြုတ်ဝင်ရွာအကြားတပင်စုအနီးမှာတာယာပွင့်ထွက်ပြီးတော့လမ်းမင်းမြောင်းထဲကိုထိုးကြတိမ်မောက်သွားတာဖြစ်ပါတယ်။အခင်းပြပွားချိန်မှာကားဝမှာယင်မောင်းနဲ့ယင်နောက်လိုက်ရှိပြီးနှစ်ဦးစလုံးကဒဏ်ရာအနည်းငယ်စီရရှိသွားပြီးစိုးရင်စရာမရှိဘူးလို့အဲ့အသင်းဖွဲ့ကပြောပါရယ်။ယင်ရဲ့မန်တွေနဲ့ဘော်ဒီအစိပ်ပိုင်းချို့ထိခိုက်ပျက်စီးသွားတယ်လို့သိရပါရယ်။တနင်္လာနေ့တိုင်းဘိတ်ခရိုင်တနင်္လာနေ့မြို့နယ်မှာအခုရပိုင်းစစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ်တွေအကြားစစ်ရေးတင်းမာနေတယ်လို့လည်းသိရပါရယ်။ညောင်မင်းကျေးရွာအခြေစိုက်စစ်ကောင်စီတပ်ခမာရ961တပ်ရင်းနဲ့ညောင်မင်းငွင်းရွာတရာစစ်ဆေးဂိတ်ကိုဇန်နဝါရီလ15ရက်နေ့ကပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တွေကတိုက်ခိုက်ခဲ့ပါရယ်။ဇန်နဝါရီလ16ရက်နေ့ထိစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ရမှာညောင်မင်းကွင်းရွာအရှိကန်ညောင်မင်းကွင်းရွာအနောက်ကန်ကျွဲထင်းကွင်းထုံတော်ရွာတို့မှာဒေသခံတွေကရွာလုံးကျွတ်ထွက်ပြေးနေရပါတယ်လက်ရှိမှာစစ်ဘေးရှောင်ပြည်သူ 8,000 ကျော်ရှိတယ်လို့လူမှုကွန်ရက်အသင်းကနေပြီးတော့သိရပါတယ်ခင်ဗျာနောက်ဆုံးရပြည်တွင်သတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်။တနင်္သာရီတိုင်းဘေးခရိုင်ကျွန်းစုမြို့နယ်အတွင်းမှာရှိတဲ့ပင်လယ်ပိုင်းဒေသတွေကထွက်ရှိတဲ့တဘာဝချင်းသွေးကုန်းခေါ်ခရူတမျိုးဟာအခုနှစ်ရာသီပေါ်ကောက်ယူချိန်မှာအထွက်များနေလို့ဝယ်ယူသူထိုင်တွေနှဲပါနေတာကြောင့်ဈေးကောင်းမရဖြစ်နေတယ်လို့ဒေသခံတွေစီကသိရပါတယ်။အဆိုပါတဘာဝချင်းသွေးကုန်းခေါ်ခရူတမျိုးဟာနှစ်စဉ်ဇန်နဝါရီလမှာအကောင်ကြီးထွားလို့ဖေဖော်ဝါရီလတွေမှာကောက်ယူရောင်းချလေးရှိပေမဲ့လည်းအခုနှစ်တွေမှာတော့ရခင်နှစ်တွေထက်စောပြီးကောက်ယူရောင်းချနေကြရတာကနေလာရောက်ရောင်းချတဲ့ဒေသခံရေလုတ်သားတွေများနေတာကြောင့်ဝယ်ယူတဲ့ထိုင်တွေကဈေးနဲ့ဝယ်ယူနေလို့ဈေးကောင်းမရဖြစ်နေတယ်လို့ဒေသခံတွေစီကသိရပါတယ်။တဘာဝချင်းသွေးကုန်းခေါ်ခရူတမျိုးဟာအရင်နှစ်တွေက1ကီလိုကို2000ခွဲကျပ်25ကီလိုပါတစ်ချင်းကို2000ခွဲကျပ်ဝယ်ယူရတာကနေအခုဆိုရင်တော့5000ကျပ်လောက်ပဲဈေးကအစမတန်ကျတာတော့ဒေသခံတွေမှာအတော်တော်လေးကိုဒုက္ခရောက်သွားတဲ့အနေအထားဖြစ်တယ်လို့ကျွန်းစုမြို့နယ်ရေကန်တော်ကျေးရွာမှာနေတဲ့ဒေသခံတအူးကပြောပါရယ်အဲ့ဒီတဘာဝချင်းသွေးကုန်းခေါ်ခရူတမျိုးကိုထိုင်းနိုင်ငံဈေးကွက်ကိုရေလံအပြင်ကုန်းနဲ့တနင်္လာနေ့မြို့နယ်မောတောင်နေဆက်ကိတ်ကနေတစ်စက်အဓိကထားတင်ဖို့ရောင်းချနေတာဖြစ်ပြီးလက်ရှိမှာနေမြေမတည်ငြိမ်တာတွေကြောင့်လမ်းခီးမှာအချိန်ကျန်ကြတာတွေလည်းရှိလာပြီးအသေးအပုတ်တွေရှိလာတာဖြစ်တယ်လို့အဝယ်တိုင်အတိုင်းဝန်းကသိရပါတယ်။ရွာရီမာကရွာခံအဝယ်တိုင်တွေကကြီးစိုးပြီးအဝယ်တိုင်ဖွင့်ထားတော့မြို့ပေါ်ကတိုင်တွေကတိချသွားဝယ်ရတာမလွယ်တော့အချို့ရွာတွေမှာဈေးနဲ့ဝယ်ယူကြတော့အခုလိုတနာရီရှိတာဖြစ်တယ်လို့ဘိမ့်မြို့ဘော်ကအဝေးတိုင်းတူဦးကပြောပါရယ်အဲ့ဒါကြောင့်အခုလိုရာသီဖွင့်ပေါ်ချိန်မှာကျေးရွာတာဝန်ရှိသူတွေကတေချစီမံခန့်ခွဲပြီးထိန်းညှိပေးဖို့လိုအပ်တယ်လို့ဒေသခံချင်းကောက်ရေလုတ်သားတွေကမှတ်ချက်ပြုပြောဆိုထားပါရယ်ကျန်းစုမြို့နယ်အတွင်းမှာရှိနေတဲ့ရေကန်တောင်ကလေးကတော့ပန်းစင်မစမ်းပါအပါဝဲဒီရတော့နဲ့ရွှွန်ုံရှိတဲ့ကျေးရွာအများစုတွေမှာဂျင်းမွေးမြူရေလောက်ကိုင်းနေကြတယ်လို့ဒေသခံတွေစီကသိရပါတယ်။ဒါအပြင်ပလောမြို့နယ်မှာရှိတဲ့ကြော့ကောကျေးရွာမှာလည်းဂျင်းကောက်ရောင်းချနေသူတွေလည်းရှိနေပါတယ်။ရခိုင်ပြည်နယ်မှာဇန်နဝါရီလ12ရက်နေ့ကနေပြီးတော့16ရက်နေ့ထိ9ရက်တာကာလအတွင်းစစ်ကောင်စီရဲ့ပစ်ခတ်မှုကြောင့်ဒေသခံ73ဦးအထိသေဆုံးခဲ့ရပါတယ်။ဒီနောက်မှာမိသုံးဘွဲကထုတ်ပြန်တဲ့အချက်အလက်တွေအရ9ရက်တာကာလအတွင်းစစ်ကောင်စီရဲ့ပြစ်ခတ်မှုကြောင့်ကလင်းငယ်3ဦးအမျိုးသမီး4ဦးနဲ့အမျိုးသား6ဦးတို့သေဆုံးခဲ့ပြီးတော့14ဦးဒဏ်ရာရှိခဲ့တယ်လို့မစိမအနေနဲ့တွေ့ရှိရပါတယ်အပြည့်အစုံကိုကိုမိုးတောက်ကတင်ပြပေးသွားမှာပါရခိုင်ပြည်နယ်မှာဇန်နဝါရီလ12ရက်နေ့ကနေ18ရက်နေ့ထိ9ရက်တာကာလအတွင်းမှာစစ်ကောင်စီရဲ့ပြစ်ခတ်မှုတွေကြောင့်ဒေသခံ73ဦးထိသေဆုံးခဲ့ရပါတယ်ဒီနောက်မှာမိသုံးဘွဲကထုတ်ပြန်ထားတဲ့အချက်အလက်တွေအရ9ရက်တာကာလအတွင်းစစ်ကောင်စီရဲ့ပြစ်ခတ်မှုတွေကြောင့်ကလင်းငယ်၃ဦးမျိုးသမီး၄ဦးနဲ့မျိုးသား၆ဦးတို့တိစုံခဲ့ရပြီး
ဆယ်လေးဦးထံရရရှိခဲ့တယ်လို့မျိုးစိမအနေနဲ့တွေ့ရှိရပါတယ်စစ်ကောင်စီကစစ်ပွဲနဲ့မသက်ဆိုင်တဲ့နေရာတွေကိုပိတ်ခတ်တာကြောင့်ဒေသခံတွေတည်ဆုံရတာလို့ရခိုင်ပြည်နယ်မှာရှိနေတဲ့နိုင်ငံရေးလှလာသုံးသက်သူဦးဖေးတန်းကပြောပါတယ်ဒေသခံတွေဆိုတာဥပမာအမျိုးသားမှာကြားညာမိလို့ရွာနေရွာကြားမှာကြားညာမိလို့ဟိုတိုက်ပွဲထဲမှာအေရီးယားထဲမှာကြားလို့အဲ့လိုဟိုကြားညာသွားတယ်ဒီဂျစ်တန်ရတယ်ဆိုနားလည်လို့ရတယ်သူကဘာမှမဆိုင်မင်းနဲ့တိုက်ပွဲနဲ့လည်းမဆိုင်မင်းနဲ့အာလာရွာတွေကိုတီးတန်းပြစ်နေတာပူဆိုးတာပေါ့ဘုံကျဲလက်နေနေပြစ်တယ်အဲတိုက်ပွဲမဖြစ်တဲ့နေရာတွေကိုဒီပြည်သူတွေကိုပေါ့ဆေးရပြစ်မှတ်ပုံစံမျိုးလုပ်နေတာကကျွန်တော်လည်းနားမလည်ဘူးရာဘာကြောင့်အဲ့လိုလုပ်နေတယ်ဆိုတာကိုတိုက်ပွဲဖြစ်တဲ့နေရာမှာတော့ပြည်သူတွေမရှိဘူးအကုန်လုံးရှောင်ပြေးသွားကြပြီပေါ့ဟိုတိုက်ပွဲမဖြစ်တဲ့နေရာတွေအဲတိုက်ပွဲဖြစ်တဲ့နေရာနဲ့အများကြီးဝေးတဲ့နေရာတွေအနီးပါပတ်ဝန်းကျင်တွေအဲ့ဒါတွေကိုသွားပြီးရေရှိရှိတိုက်နေကြဗျာအဲ့ကျွန်တော်တို့ကတော့ပြည်သူတွေဆိုတော့ပြည်သူတွေကနေ့တိုင်းပြည်ချေတာရမြတ်တော့စိတ်မကောင်းဘူးပေါ့တည်ဆုံးခဲ့ရသူတွေကမောင်တော်မင်းပြအန်းမြောက်ဦးကြောက်တော်မျိုးနယ်တွေကဖြစ်ပါတယ်ခုနှစ်ရတာကာလအတွင်းရခိုင်ပြည်နယ်မှာစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှု6ချိန်နဲ့လက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှု17ချိန်ပြုလုပ်ခဲ့တယ်လို့ညီနောင်မဟာမိတ်၃ဘက်ကထုတ်ပြန်တဲ့အစင်းတွေရသိရပါတယ်ရခိုင်ပြည်နယ်မှာစစ်ကောင်စီကပြည်နယ်ဝင်ထွက်ကိုပိတ်ဆို့ထားတဲ့အပြင်ဖုန်းလိုင်းဆက်သွယ်ရေးတွေကိုလည်းဖြတ်တောက်ထားပါတယ်အချို့နေရာတွေမှာမိုက်တဲဆင်းကတ်တွေသာအသုံးပြုလို့ရပြီးတော့အခြားဆက်သွယ်ရေးလိုင်းတွေကိုတော့ဆက်သွယ်ဖို့ခက်ခဲတာဆက်သွယ်မှုပြတ်တောက်တာတွေဖြစ်နေပါတယ်။မြစည်းမအနေနဲ့ရခိုင်ပြည်နယ်ကဒေသခံ10ဦးထက်မနည်းကိုဆက်သွယ်ခဲ့ပေမဲ့ဖုန်းခေါ်လို့မရဖြစ်နေပါတယ်။စစ်ပွဲတွေကြောင့်ရခိုင်ဒေသကိုစွန့်ခွာပြီးထွက်ပြေးလာတဲ့ဒေသခံတဦးကလည်းရခိုင်ပြည်နယ်ကမိတ်ဆွေတွေစီကိုဆက်သွယ်ရခက်ခဲတဲ့အခြေအနေကိုအခုလိုပြောပြပါဗျာ။ရခိုင်ပြည်နယ်စစ်တယ်နဲ့တော့ရရရှိတယ်။တဲနေနေရတွေကဟိုမှ MPD နဲ့မရဘူးရှိမိုက်တဲမှရတယ်ကနားတော့မဟိုအင်ပီတီနဲ့မရလို့မိုက်တဲနဲ့ဖြစ်တယ်လေအဲမေးဖို့လည်းမကြောက်ဘူးမေးဖို့ကလည်းမရအဲကဖုန်းတွေကအများအများတော့အပြင် MPD တွေဆိုတော့လေတက်လို့မရဘူးရခိုင်ပြည်နယ်မှာစစ်ကောင်စီအနေနဲ့ထိုးစစ်ဆင်နိုင်စွမ်းရှိတော့တာကြောင့်ခုခံစစ်နဲ့သာတိုက်ခိုက်နေရတယ်လို့ရခိုင်ဒေသစည်းလီလာသူတွေကပြောပါတယ်ခုနှစ်တာကာလအတွင်းမှာရခိုင်တပ်တော်အေကကြောက်တော်နယ်ပလောဝမြို့နယ်တွေကယူအာကုန်းတွေကိုတိမ့်ပိုက်ထားပြီးတော့စစ်ကောင်စီရဲ့တပ်မဌာနချုပ်တွေဖြစ်တဲ့ခလာရ219နဲ့စကခ19ကိုလည်းမနေ့ကတိမ့်ပိုက်ထားပါဗျ။စေးမှာရှုံးနေနေတဲ့စစ်ကောင်စီတပ်ကရဲသားတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာဖြစ်လို့လူစုလူဝေးပြစ်လို့တာနဲ့လူအစုလိုက်အပြုံလိုက်နေတာတွေမလုံးချဖို့ရခိုင်တပ်တော်အေကအတိပေးထားပါဗျခင်ဗျာ။မြစိမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစိမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page, မြစိမ News in Bamix Facebook Page နဲ့မြစိမ 108FM Podcast Store မှာနားဆင်နိုင်ပါပြီ။နောက်ဆုံးရပြည်တွင်သတင်းတွေကိုကိုလင်းထက်နဲ့အတူတင်ဆက်ပေးသွားခဲ့တာပါ။ဆက်လက်ပြီးသတင်းလှနဲ့အတူအပတ်စဉ်ခန္ဓာတွေကိုနှ ಾಸ င်ချဖို့ရှိပါတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုလင်းထက်ကိုနှွေဦးမောင်နဲ့အတူကျမမူတို့ကပြပြပေးသွားမှာပါရှင်။အိန္ဒိယစီးပွားရေးဟာအလင်းမြန်ဖွံ့ဖြိုးလာနေပေမဲ့တိုင်းပြည်ရဲ့အလွန်များပြားတဲ့လူငယ်တွေအတွက်အလုတ်ကင်တွေလုံလောက်အောင်မဖန်တီးနိုင်သေးပေဖြစ်နေပါတယ်။အိန္ဒိယအစိုးရကအလုတ်ကင်တွေဖန်တီးနိုင်အောင်နိုင်ငံတကာလုပ်ငန်းတွေကိုဆွဲဆောင်နေပေမဲ့အလုတ်ကင်လိုအပ်ချက်ကိုလိုက်မမီပဲဖြစ်နေတာပါ။နည်းပညာနဲ့ဘွဲ့ရတဲ့ရာဟုစင်းဟာပုဂ္ဂလိကကုမ္ပဏီကနေအလုတ်ထွက်ပြီးကြတဲ့ကအိန္ဒိယအစိုးရအလုတ်ရဖို့အတွက်အိန္ဒိယနိုင်ငံရဲ့ ICSR မှုရဲ့ကိုဖြည့်ဆို့ဖို့အတွက်နယူးဒေလီမြို့မှာနှစ်နှစ်ကြာသင်တန်းတက်နေတာဖြစ်ပါတယ်။နည်းပညာဘွဲ့ရသူဖြစ်တဲ့ရာဟုစင်းကကျွန်တော်အနေနဲ့အလုတ်အာမခံချက်ရှိခြင်းတဲ့အတွက်အစိုးရအလုတ်ကိုလိုချင်ပါတယ်တကယ်လို့ရခဲ့ရင်ကျွန်တော်ဘွားလမ်းကြောင်းမှန်ပေါ်ရောက်သွားမှာဖြစ်ပါတယ်လို့သူကပြောပါတယ်ကမ္ဘာပေါ်မှာလူဦးရေအများဆုံးနိုင်ငံဖြစ်တဲ့အိန္ဒိယနိုင်ငံမှာတက္ကသိုလ်ကနေပုံမှန်ဘွဲ့ရလာသူတွေနဲ့မဟာဘွဲ့ရသူတွေထောင်ပေါင်းများစွာပြိုင်ဆိုင်မှုအရင်များတဲ့ICSR မှုဘွဲကိုဖြည့်ဆွနိုင်မှုအတွက်သင်တန်းတွေနှစ်နဲ့ချီပြီးတက်နေကြတာဖြစ်ပါတယ်။ဒါမှမဟုတ်လည်းအခွင့်အလမ်းအလွန်နှဲပါပြီးတော့ဝင်ဖြစ်တဲ့သူတွေတဲကအောင်တဲ့သူ100ကိုင်းလုံးနဲ့၄ပုံတပုံအောင်မှာပဲရှိနေတယ်လို့သိရပါတယ်။ဒါမှမဟုတ်လည်းလာစားကောင်းတဲ့အလုပ်ကရှားပါတာကြောင့်တော်တော်များများကဒါကိုဝင်ဖြစ်နေကြတာဖြစ်ပါတယ်။
အာစကန်ဘာဝက်ရှာစီးပွားရေးနဲ့ဘွဲ့ရပြီးတဲ့နောက်မှာတစ်လကိုဒေါ်လာ200ပဲရတဲ့စင်းငိုင်အလုပ်ကိုမကြိုက်တဲ့အတွက်အစိုးရအလုပ်လိုချင်နေတာပါစီးပွားရေးဘွဲ့ရတယောက်ဖြစ်တဲ့အက်စကာဘာဒရတ်ဟာပုတ်လိကလုပ်ငန်းတွေမှာကျွန်တော်အနေနဲ့လားစားနဲ့အကျိုးခံစားခွင့်ကောင်းကောင်းမရနိုင်ပါဘူးလို့သူကဆိုထားပါတယ်ခင်ဗျာထိုင်ဝမ်ကျောင်းသမ္မတရွေးကောက်ပွဲမှာအာနာယ DPP ပါတီက3ချိန်ဆက်အနိုင်ရခဲ့ပြီးတဲ့နောက်တရုတ်နိုင်ငံကထိုင်ဝမ်နဲ့အဆက်ဆံရှိတဲ့နိုင်ငံတွေအပေါ် PR တွေတိုးပေးနေပါတယ်။ထိုင်ဝမ်နဲ့တရမန်ဆက်ဆံရေးရှိတဲ့နိုင်ငံတွေကိုသူ့ဘက်ပါအောင်စီယုံသိမ့်သွင်းတော့အနိုင်ရသမ္မတကိုဂုဏ်ပြုစကားပြောတဲ့နိုင်ငံတွေကိုဝေဖန်တာမျိုးတွေတရုတ်အစိုးရကလုပ်နေပါတယ်။ American လို Democracy နိုင်ငံတွေနဲ့ဆက်ဆံရေးပုံမှုခိုင်မာအောင်လုပ်သွားမယ်လို့ပြောထားတဲ့ Lightchimter သမ္မတရွေးကောက်ပွဲမှာနိုင်ခဲ့ပြီးတဲ့နောက်နာရုကျောနိုင်ငံကတရုတ်နိုင်ငံနဲ့တရားဝင်ဆက်ဆံရေးထားရှိမယ်လို့ကြေညာခဲ့ပါတယ်။ဒါကြောင့်နာရုကျောနဲ့တနမန်ဆက်ဆံရေးဖြတ်တောက်တယ်လို့ထိုင်ဝမ်နိုင်ငံသားရဲ့ဌာနကတနေ့တည်းမှာကြေညာခဲ့ပါတယ်။ American ပြည်ထောင်စုအပါအဝင်တရုတ်တပြည်ထောင်မှုကိုနိုင်ငံအများကလက်ခံထားတဲ့အတွက်ထိုင်ဝမ်နဲ့တရားဝင်တနမန်ဆက်ဆံရေးမရှိပါဘူး။နာရုနဲ့ဆက်ဆံရေးပြတ်သွားတဲ့အတွက်အခုဆိုရင်ထိုင်ဝမ်နဲ့တနမန်ဆက်ဆံရေးထားရှိတဲ့နိုင်ငံကအခု12နိုင်ငံပဲကျန်မာတော့တယ်။ American ကတော့ထိုင်ဝမ်ရွေးကောက်ပွဲကျင်းပပြီးရပ်ပိုင်းအတွင်းမှာပဲအလို့တဘောအစစ်မြစ်ကိုစလေတဖွဲ့ကိုထိုင်ပေကိုဆေးလွတ်ခဲ့ပါတယ်။တရုတ်ဆိုရကထိုင်ဝမ်နဲ့ပတ်သက်လို့နိုင်ငံတွေအပေါ်ဖိအားပေးနေတာဟာပစိဖိတ်သမုဒ္ဒရာဒေသနိုင်ငံတွေမှာ American ထက်သူ့ရဲ့ဩစာလွှမ်းမိုးနိုင်အောင်ကြိုးပမ်းတာဖြစ်တယ်လို့အနာယ DPP ပါတီအနေနဲ့အစွမ်းစမရှိဘူးဆိုတဲ့အမြင်ဖြစ်အောင်လုပ်နေတာလို့ဒေသတွေအကဲခတ်တွေကတုံ့တက်ကြပါတယ်။ထိုင်ဝမ်ဟာသူတို့ပိုင်နေနေမိတ်လို့တရုတ်ဆိုရကသတ်မှတ်ထားတာဖြစ်ပါတယ်။ဒါကြောင့်တိချလူလက်တဲ့ထိုင်ဝမ်အဖြစ်ရက်တည်တဲ့ DPP ပါတီဟာနိုင်ငံတကာမှာနေရာမရနိုင်ဘူးဆိုတာမျိုးဖြစ်တယ်ဆိုအောင်တရုတ်ဆိုရကစူးစမ်းနေတယ်လို့ကြံ့ကျင်သူတွေကသုံးသပ်နေကြပါတယ်။အကျဉ်းပြတ်ချစားမှုကြောင့်စင်ကာပူတည်ယူပို့ဆောင်ရေးဝန်ကြီးရာဒူးကနှုတ်ထွက်ခဲ့ရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စင်ကာပူနိုင်ငံရဲ့တည်ယူပို့ဆောင်ရေးဝန်ကြီးဌာနဝန်ကြီးဟာအကျင့်ပြတ်ချစားမှုပေါင်း28ခုနဲ့ဆွဲချက်တင်ခံရပြီးနောက်ပိုင်းရာထူးကနေနှုတ်ထွက်လိုက်ကြောင်းသိရှိရပါတယ်။ SS Warren ကိုနိုင်ငံရဲ့ရှာရှာပါပါထိတ်တန့်အရာရှိတွေအကျင့်ပြတ်ချစားမှုဆွဲချက်နဲ့2023ခုနှစ်ဇူလိုင်လမှာဖမ်းဆီးခဲ့ပြီးစုံစမ်းစစ်ဆေးနေချိန်မှာအာမခံနဲ့လွတ်ပေးခဲ့ပါတယ်။အသက်62နှစ်အရွယ် S Warren ဟာကြတာပရိနေကရုံးထုတ်ချိန်မှာအကျင့်ပြတ်ချစားမှုစုံစမ်းစစ်ဆေးရေးဘူရိုကဆွဲဆိုထားတဲ့ဆွဲချက်တွေအတွက်အပြစ်မရှိကြောင်းငြင်းပယ်ထွက်ဆိုခဲ့ပါတယ်။ S Warren ဟာအစိုးရလွှတ်တော်နဲ့အာဏာရ PAP ပါတီတို့ကနေနှုတ်ထွက်စာတင်ထားကြောင်းကြတာပရိနေကယုံကြည်အပြီးဝန်ကြီးချုပ်လီရှန်လွန်ကထုတ်ဖော်ပြောဆိုခဲ့ပါတယ်။ S Warren ဟာအပန်းခံရခြင်းကစပြီးထောက်ပံ့ကြေးအဖြစ်ရယူထားတာတွေကိုသူ့ရဲ့လစာကနေတစ်စိတ်တစ်ပိုင်းပေးလျော်သွားမယ်လို့ကတိပြုခဲ့ကြောင်းလီရှန်လုံကပြောပါရယ်ဆွဲချက်တင်ထားတဲ့အမှုတွေကိုပယ်ချလိုက်ပြီးအခုမိမိတို့ကိုနာမည်ပြက်အောင်လှုပ်ဆောင်နေတာတွေကိုအာယုံစိုက်သွားမှာပါလို့ဝန်ကြီးချုပ်ရုံးရဲ့ website မှာလွှင့်တင်ထားတဲ့ video clip နဲ့ is warren ရဲ့နှုတ်ထွက်စာတွေမှာဖော်ပြထားတာကိုတွေ့မြင်ရပါတယ်ထိတ်တန့်ရောက်နိုင်ငံတကာသတင်းတွေကိုနားဆင်ကြကြတာပဲဖြစ်ပါတယ် celebrity ပြည်တွင်းသတင်းလောက်ကိုတင်ဆက်ပေးမှာပါပဲခူးတိုင်းအရှိချမ်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဒေသခံ190လောက်ကထိုင်းနိုင်ငံမဲဆောင်းမြို့ကိုထွက်ပြေးတိမ်းရှောင်လာကြပါတယ်။ပဲခူးတိုင်းအရှိချမ်းကပဲနယ်ကုန်း၊ကျောက်တကား၊ဖြူနဲ့မိုးမြို့နယ်တွေကတိမ်းရှောင်လာကြတာဖြစ်ပါတယ်။အဲဒီနေရာမှာစစ်ကောင်စီတပ်နဲ့တော်လိုင်းအဖွဲ့တွေကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတာဖြစ်ပါတယ်။စစ်ကောင်စီတပ်ကပစ်ခတ်တဲ့လက်နက်ကြီးတွေကြောင့်တေဆုံးခဲ့ရသူတွေလည်းရှိပါတယ်။အခုတော့ဒေသခံတွေကပြေးလွှာနေရပြီးအချို့ကထိုင်းနိုင်ငံမဲဆောင်းမြို့ကိုရောက်ရှိနေပါပြီ။အဲဒီထဲမှာတကြီးရွယ်တွေနဲ့နိုးစုတ်ကလေးရွယ်တွေအမျိုးသမီးတွေလည်းပါဝင်တယ်လို့သိရပါတယ်။သတင်းအပြည့်စုံကိုကိုမိုးတောက်ကတင်ပြပေးမှာပါ။ဘဂိုးတိုင်းရှေ့ချမ်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဒေသခံ190လောက်ဟာထိုင်းနိုင်ငံမဲဆောက်မြို့ကိုထွက်ပြေးတေးဆောင်လာကြရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်ကထိုင်းနိုင်ငံမဲဆောက်မြို့ကိုပြောင်းရွှေ့လာကြတာဖြစ်ပြီးတော့အများစုကဒီမှာလှုပ်လှုပ်ကန်နေတဲ့ဆွေမျိုးမိသားစုဝင်တွေစီမှာလာပြီးနေထိုင်ကြတာဖြစ်တယ်လို့စစ်ဆောင်တွေကိုအကူအညီပေးနေတဲ့ကိုထွန်းကမြစီမကိုပြောပါတယ်။သူအစင်းနဲ့ရှိပြီးသားချင်းမှာတားရီတမိတီအဲ့လိုရှိပြီးသားချင်းမှာပြေးလာတာတိုက်ပွဲမဟုတ်စစ်ဖြစ်လို့ပြေးလာတယ်နော်တိုက်ပွဲ revolution မှာဝင်တိုက်တယ်ဒီခုနကဘက်တဲဆိုဝင်ဆွဲတဲ့လူတွေတော့မဟုတ်ဘူးနော်သူတို့ဘလို့လို့နေသူတို့ရွာကြီးဖြတ်ပြီးရှို့ပါလေတွေကိုဖြတ်ပါညာသူတို့ကြောက်တယ်လေပြီးတော့နောက်ဖြတ်ဖြစ်တဲ့အခါကျတော့သူတို့ကစစ်တပ်ကဝင်လာရင် PDF နဲ့နည်းနည်းလုံနိုင်လူတွေကစစ်တပ်ကအသက်ခံရတယ်အဲ့ဒါမျိုးပေါ့နော်PDF ရဲ့သူတို့မိသားစုတွေဆိုတော့သူတို့ရှောင်မှဖြစ်မယ်လေဘကိုတိုင်းအရှိချမ်းကဘဲနယ်ကုန်းကြောက်တကားဖြူးနယ်မုံမြို့နယ်တွေကတိတ်ဆောင်လာကြတာဖြစ်ပါတယ်ဒီနေရာတွေမှာစစ်ကောင်စီနဲ့ဒေါ်လာအဖွဲ့တွေကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတာပါစစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နက်ကြီးတွေကြောင့်သေဆုံးခဲ့ရသူတွေလည်းရှိပါတယ်
ဇန်နဝါရီလ၁ရက်နေ့ကနေ၅ရက်အတွင်းစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်ဒေသခံ9ဦးသေဆုံးပြီးအယောက်20တန်းရာရရှိခဲ့တယ်လို့ KNU ဘက်ကထုတ်ပြန်ထားပါတယ်။အခုတော့ဒေသခံတွေကပြေးလွှားနေရပြီးအချို့ကထိုင်းနိုင်ငံမဲဆောက်မြို့ကိုရောက်ရှိလာတာပါ။ဒီထဲမှာတကြီးရွယ်အိုတွေနဲ့နိုးဆို့ရွယ်ကလေးငယ်တွေအမျိုးသမီးတွေလည်းပါဝင်တယ်လို့သိရပါတယ်။လက်ရှိထိုင်းနိုင်ငံမှာဆွေမျိုးတွေရှိပေမဲ့နေထိုင်စားသောက်ဖို့အခက်အခဲရှိကြတယ်လို့ကွန်ကြီးပေးနေသူတွေထံကနေသိရပါတယ်။ဘာသာဝန်ဆောင်ကိုယ်ကဦးဆောင်ကော်မတီဝင်ဦးထွန်းကြည်တွေ့ပြတာကဆိုကြပါစို့နော်လွန်ခဲ့တဲ့3-4ရက်လောက်ကတည်းကအလုပ်လုပ်ဖို့ပေါ့နော်အဲ့ဒီအဲ့လားလေးတွေနဲ့ချိတ်ဆက်ပြီးတော့သူတို့ပြေးလာတဲ့အခါမှာနော်အဲ့ဒီမှာကတ်ပြီးတော့သူတို့မိခိုပြီးတော့နေနေရတဲ့အခါကျတော့ကြာလာတဲ့အခါကျတော့ညီလေးဟာဆန်စုလဲဆန်ပေါ့ညီလေးဟာစားကြီးအာစားကြီးအာစားခက်ခဲရှိလာတယ်ပေါ့နော်နေကြီးတွေဘာတွေကျတော့လေအိမ်မငားနိုင်တဲ့အခါကျတော့သူတို့မှာတတော်လေးကိုလူမှုဒုက္ခတွေပေါ့ညီလေးဟာနော်လူမှုစီးပွားဘဝကတတော်လေးကိုသူတို့နှုံချနေတာတော့အကိုတို့မျက်တွေ့လက်တွေ့ပဲညီလေးသူတို့ဘာသာဝန်ဆောင်ကိုရဲအနေနဲ့လဲစံစီစားတဲ့အခြေခံစားသောက်ကော်တွေနဲ့အသုံးဆောင်ပစ္စည်းတွေကလေးရတန်မုန်းတွေကိုဇန်နဝါရီလ18ရက်နေ့မှာမျှဝေပေးခဲ့တယ်လို့ပြောပါတယ်။တင်လာပြီးမှာတော့ဒီနေ့ရဲ့အပတ်စဉ်ကဏ္ဍအနေနဲ့မြစည်းမရေဒီယိုနဲ့ Insight မြန်မာတို့ပူးပေါင်းတင်ဆက်တဲ့ Interview Season ကိုနားဆင်ရမှာပဲဖြစ်ပါတယ်။ဒီစီစဉ်ကိုတော်လန်ကြီးများနဲ့ခစ်သည့်မြန်မာပြည်ပေါ့ကအစီအစဉ်ကနေကောင်းလို့တင်ဆက်ထားတာဖြစ်ပြီးဒီတစ်ပတ်မှာတော့တော်လန်ကြီးမှနိုင်ရာတာဝန်ထမ်းဆောင်ခဲ့တဲ့မန်အန်ဒီကိုမေးမြန်းသွားမှာပဲဖြစ်ပါတယ်။နားဆင်ပါခင်ဗျာ။မင်္ဂလာပါခင်ဗျာ။အခုနားဆင်ရမယ့်အကြောင်းအရာကိုတော်လန်ကြီးများနဲ့ခစ်သည့်မြန်မာပြည်မှာကောင်းလို့ထားတာဖြစ်ပါတယ်။အခုအပိုင်းမှာတော့နိုင်ရတော်ဝင်ထမ်းခဲ့တဲ့မဟန်ဒီအကြောင်းကိုလည်းဆက်သွယ်မေးမြန်းထားတာဖြစ်ပါတယ်ခင်ဗျာ။ညီမမကတော့တစ်ချိန်တော့အဲ့လိုမျိုးသူတငယ်ချင်းတွေရှိရဲ့ညီမတို့လည်းသူတငယ်ချင်းတွေကဟိုတွေ့ဘူးလေမြင်ဘူးလေအတူတူအိမ်မှာလိုက်ချင်းနဲ့စာပါညာနဲ့ရှိတော့ဟိုတော်ဘူးလာဘူးတော့အစီအစဉ်ဆွဲလိုက်နေရယ်ဆွဲထားဘူးပူရယ်ဆက်ထားပူတော့ဟိုညီမတို့မှာတော့ညီမတို့အမေကပေါ့နော်ဆရာဆိုရင်လည်းဆရာဆိုရင်တော့တကယ်လို့တောင်းမယ်ဆိုရင်သူကလည်းနိုင်ခဲ့ပြီမယ်အဲ့လိုမျိုးရစာပြောတယ်။အဲ့လိုစာပြောတယ်သူကလည်းနိုင်ခဲ့ပြီမယ်ပြောတယ်။နိုင်ခဲ့ပြီမယ်ဆိုတော့ဘာထပ်ပြီးတော့ကြောက်ရလဲဆိုတော့ကွယ်။ကဲဟုတ်တယ်ကိုကတော့လည်းညနေနေသွားလိုက်ချင်တယ်လှုပ်လိုက်ချင်တယ်။ဒါပေမဲ့ကို့အိမ်မှာတင်ခဲ့တဲ့ဒီအမေလည်းမြန်လိုက်တော့ဘာစမတည်။သူကလည်းလိုက်လာပြီမယ်ပြောတယ်။ဟောဒါပေမဲ့ကြံခဲ့တဲ့အိမ်မှာညီမရဲ့အငယ်မိန်းကလေးကြံခဲ့တယ်။အဲ့ကလေးဆိုရင်ခုမှတယောက်ကို14နှစ်တယောက်က33နှစ်အဲ့လိုအရွယ်လေးကြံခဲ့တယ်။ပြင်မရဲ့အတော်အကြီးဆုံးတော်စတဲ့ပြင်အဲ့လိုမျိုးကအဲ့လိုကြံခဲ့တဲ့အတွက်သူတို့တွေကဘေးကင်းပါလား။ညီမအဲ့လိုမျိုးသွားလိုက်ပြီးဆိုရင်ညီမညီမညီမတို့ဒီနေတဲ့ရက်ကွက်ကခကွက်ပြောရမယ်ဆိုရင်လေညီမတို့လက်ထက်ကမရက်ကွက်ရုံရှိ။အရက်ကရုံရှိတော့ရကယုံနာမှာရဲလာရင်လည်းညီမတို့ကအိမ်မှာကြောက်ရတယ်။ညီမတို့ကဒီတကောင်စင်းနဲ့နေတယ်။အစင်းတိုင်းနေတာတော့မလို့တကောင်စင်းနဲ့နေတယ်ဆိုပေမဲ့လည်းသူတို့အစင်းဆက်တဲ့အချိန်မျိုးဆိုရင်အိမ်ပေါ်မှာဘာလို့လွတ်လွတ်အောင်မသိဘူး။ဘာကနောက်ပြေးကကားပေါက်ကနောက်ပြေးလေကမရှိဘူး။နောက်ပြေးလေကမတည်ဖြစ်နေဘူး။အာတကူဆိုရင်ဘယ်လိုလုပ်လို့ဘယ်လိုပြရမလဲ။ဘာဟုတ်ပါမှာလဲ။ဘာဟုတ်ကရမှာလဲ။စသဖြင့်ဟိုသူတို့လာတယ်သူတို့လာထိမရောင်းနေပြီဆိုတော့အတန်ကြာရတယ်အင်းအလူတွေကခြေလုံးလိုက်တော့နေဖြစ်တယ်လူကြီးဆိုပူပူရပေါ့နော်လူကြီးဆိုအဲ့လိုမျိုးအရန်ကြောက်ကြတယ်လမ်းကြတယ်ဟိုညီမတို့လည်းအရန်ဆိုးရင်နေတကူအဲ့လိုမျိုးထိခိုက်သွားမှာလူကြီးဆိုတော့သူရဲ့စိတ်ထဲမှာတော့ဆိုးရင်ပူပန်မှုရနေရှိတယ်ပေါ့အဲ့ဒီလိုမျိုးတော့စဉ်းစားပူတယ်ပြီးတော့အဲ့လိုမျိုးတကယ်ကျေးပါမယ်လည်းမေးဘူးလေပြီးတော့အခုလက်ရှိကိုလည်းညီမတို့ဒီအဲ့လိုမျိုးပေါ့လူညောင်းနေမှာရှိတဲ့ခလေးညီမတို့ငယ်လူအကြီးရယ်ကိုတော့စသဖြင့်လိုအပ်တာလေးကိုဘလိုလေးလမ်းပြီးတော့ပုံပြလို့ရတယ်ဟုတ်ကအများကြီးမတတ်နိုင်အောင်မှဖုံးပေးတယ်ဖြစ်ဖြစ်တော်တော်ကြည့်ချင်တဲ့အမျိုးလေးတစ်ခုဖြစ်ဖြစ်အလိုမျိုးလေးကိုလုပ်ပေးတယ်အလိုမျိုးလေးတော့အခုချိန်ပြီးတော့လုပ်ပေးမိပေါ့နော်ဟုတ်လုပ်ပေးတယ်ဟုတ်ကဲ့ညီမကျေးဇူးတင်ပါတယ်ဘာပဲပြောညီမရဲ့စိတ်ဓာတ်ကိုလည်းလေးစားပါတယ်ဆရာရဒီလိုပဲပြန်ပြီးတော့ချိန်ထိုးပြီးတော့စီစဉ်ရတာပေါ့ဟုတ်ကဲ့ပေါ့အဲ့တော့ဒါဘာပဲပြောညီမတို့ဒါပေကင်းရအောင်ပြောင်းရွှေ့ရတယ်ပေါ့နော်အရှင်ပြေးရဲ့နေရာဖြစ်ဖြစ်နိုင်ငံဖြစ်ဖြစ်အဲ့အချိန်ဒီမှာညီမတို့ကိုတကယ်စိတ်ရင်စေတနာနဲ့အကူအညီဖေးမှာခဲ့တဲ့သူတွေရှိလားအဲညီမရှေ့မှာနည်းနည်းပြောရတာပေါ့နော်
ဒါကိုစနပြလို့ live pan လို့ထွက်ပြီးရတဲ့အချိန်မှာတော့မှတကားပိတ်ထားတဲ့လူလုံးဝမဖွင့်မိတဲ့သူနဲ့လုံးဝသူတို့လာလာလာဆိုပြီးတော့ဖွင့်မိတဲ့လူအဲဒါမျိုးကွာဟာတလို့ပေါ့ညီမတို့ဒီဘေးကင်းအောင်ရွှေ့ပြောင်းရတဲ့အချိန်တောက်ရှောင်းမှာညီမတို့ပုံစိတ်ရင်းစေတနာနဲ့ဖေးမှကူညီဘူးသူတွေနဲ့ပတ်သက်တဲ့အတွေ့အကြုံလေးရှိရင်ဒါနားထောင်နေတဲ့သူတွေလည်းသူတို့အတူယူလို့ရအောင်သူတို့လည်းနားထောင်ရင်းနဲ့ဒါစိတ်ချမ်းသာအောင်ပေါ့အဲအတွေ့အကြုံလေးမျှဝေပေးပါညီမဟုတ်ကဲ့ပေါ့ညီမတို့အဓိကဒီလိုမျိုးဖြစ်တယ်ပြီးတော့ညီမတို့ဒီဘေးကင်းအထိကိုမြောက်ခင်ကတော့ဘေးကင်းအရောက်တဲ့အထိပေါ့အဓိကကူညီပေးရတော့ညီမရဲ့မိသားစုပေါ့ဒီမိသားစုကအကောင်လုံးကညီမတို့ဒီတမိသားစုလည်းမဟုတ်ဘူးညီမတို့ဆွေမျိုးလေးအကောင်လုံးကဒီလိုမျိုးမတရားအကြမ်းဖက်ပြီးစကားစားအတိတ်ပဲရှိပါနဲ့တိမ်လိုက်တဲ့လောက်ရပေါ်မှာအားလုံးကဟိုမတရားအောက်ခံခံလာတယ်ညီမတို့အဖေလေးလည်းနဲ့ခံစားဆိုလို့တော့88ခုမိခဲ့တယ်အထူးသဖြင့်ခံခဲ့ရတဲ့လူဖြစ်တဲ့အတွက်ညီမတို့ဟိုကတမိသားစုကဒီလောက်ရကိုမတရားဆိုတာယုံကြည်ရလူတွေဆိုတာအတွက်အဲ့တော့ညီမတို့ရှင်အများကြီးကိုထောက်ပံ့ရတယ်ပေါ့နော်ညီမတို့အတိတ်ကမျိုးဝင်နေလေးဖိစခံရတဲ့အခါမှာညီမတို့ပြရတော့အမျိုးကြီးအိမ်ပေါ့ဟိုမှာအတော်အိမ်မှာနေရက်ဘောဘဲတော်အိမ်မှာနေရက်ပြီးတော့တခါလေကြာလဲအဲ့ရက်ကဒီမှာအဲ့ဆက်ဆက်မယ်ခဏတည်းကြာရတယ်ညီမတို့ဟိုညာသိချင်းဟိုတယ်ပြရတဲ့နေ့တွေရှိတယ်အဲ့မြောက်ဖတ်တယ်မှာအလူပေးရတယ်တရနေရရှောင်းရတယ်ဒီဟိုတယ်ရောစိတ်ချပါမလားစသဖြင့်ပေါ့အကုန်လုံးမျိုးစုံဟိုငယ်တဲ့တင်းကြီးဖုံးကြီးပြန်တရားကွန်ပျူတာစနစ်ကိုပြန်ပြီးတော့ဆက်ပယ်လို့ဒီမှာအဆင်ပြေလားဒီမှာအဆင်ပြေလားအဲ့ဒီလိုမျိုးလေးအခုထိလောက်ရအောင်ပေါ့ညီမတို့အဓိကကူညီပေးရတော့သူ့ပေါ်ကောင်းရဲ့လေးရကိုယ့်ရဲ့မိသားစုရဲ့ရှင်မျိုးလေးအဲ့လိုဖြစ်ကိုယ့်ရဲ့အယံခင်ရတဲ့ကိုယ့်နဲ့အတူတူစနာတူရဲ့ဒီစိတ်ချင်းတူရဲ့တန်ရဲ့ချင်းအပေါင်းတန်ရဲ့ရှိခဲ့တယ်အလိုမျိုးအားသူတို့အိမ်မှာအလိုမျိုးဟိုပြီးပြီးတော့တရက်တန်စီတရက်တန်စီပြီးနေရလို့ရှိရဲ့အကုန်လုံးကြီးကတော့အများကြီးတော့ကိုညီခဲ့ရရင်တော့တခြားလူတွေတော့မရှိခဲ့ဘူးညီမတို့ပေါ့အဲ့တော့ဒါညီမတို့နောက်ဆုံးဒီစပြီးတော့ဒီဆေးအနာရှင်ဒေါ်လာရေးမှာပါဝင်နေတဲ့အချိန်ဒီနွေဦးဒေါ်လာရေးမှာပါဝင်တဲ့အချိန်ကနေစပြီးတော့ဒီဘေးကင်းရရောက်တဲ့အထိကိုအဓိကကိုညီပံ့ပိုးပေးရတော့ဒါဒီမတရားမှုကိုအလုံးဝဆန့်ကျင်တဲ့မိသားစုပေါ့နော်ညီမဟုတ်ကဲ့ရှင်မိသားစုကအဓိကပေါ့ညီမတို့အခုလိုမျိုးခက်ခဲဒုက္ခရောက်နေတဲ့အပေါ်မှာဒါကိုညီဖေးမမဲ့သူတွေရှိတယ်နော်အဲ့အပေါ်မှာညီမတို့အခုဒုက္ခရောက်တဲ့အနေအထားမှာညီမတို့အပေါ်အခွင့်အရေးယူရတဲ့သူတွေညီမတို့ရဲ့ဒီဒုက္ခရောက်နေတဲ့အနေအထားပေါ်မှာအတုံးချတဲ့သူတွေရောရှိလားညီမအဲ့လိုလူမျိုးတွေရှိလို့ရှင်ဒါညီမပေးစရာပြောပြပေးလို့ရပါတယ်ဒါအောင်နားထောင်နေတဲ့သူတွေနဲ့ဒီမြန်မာပြည်သူပြည်သားတွေကြားတဲ့အခါမှာဒီလူတွေရဲ့လောက်ရကိုကြည့်ပြီးတော့သင်ခန်းစာလည်းယူလို့ရတယ်ပြီးတော့ဒီလိုလူမျိုးတွေကိုလည်းဘယ်လိုမျိုးဖယ်ရှားရမလဲလူအတိုင်းဝိုင်းရနေဆိုတဲ့ဒါနီလန်းတွေကိုလည်းဝိုင်းဝန်းစဉ်းစားပေးရမယ်ဝိုင်းဝန်းဆန့်ကျင်ရမယ်ပေါ့နော်ဒီလိုမျိုးကောင်းကျိုးတွေအများကြီးရှိတဲ့အတွက်ဒါညီမတို့ကောင်းတဲ့ memory တွေတော့မဟုတ်ပေါ့တိုးဝင်မယ်ညီမတို့ရဲ့အတွေ့အကြုံတွေတော့မျှဝေပေးစေချင်ပါတယ်ဆန္ဒပြနေတော့ကံလာပါလေညီမတို့ညီမရှိမှခုနပြောခဲ့သလိုပေါ့နော်ညီမတို့ကိုအစကတော့ဟိုတိုက်ပေါ်လူတွေကလက်ခုပ်ကြီးနားထောင်ရှိနေပြီမဲ့တကယ်အရေးကြုံလာတဲ့အခါမှာတကားဖို့မပေးရမျိုးတွေအဲ့ဒီလိုမျိုးကိုယ်တိုင်မဆိုင်သလိုနေနေတဲ့လူတွေလည်းအများကြီးကြုံခဲ့ရဘူးလေအခုလိုညီမတို့ထွက်ပြေးလာတယ်ထွက်ပြေးလာတဲ့နားထဲရှောင်ပါလေဒီလိုမျိုးကိုကတခါရောက်နေတဲ့အပေါ်မှာအမြဲယူအကျိုးထုတ်တဲ့လူတွေနဲ့အများကြီးတွေ့ခဲ့ရတာပေါ့နော်ညီမတို့ဒီလိုမျိုးညီမတို့ဒီနိုင်ငံရေးညီမနိုင်ငံရေးဆုံးပါပြီလားလေအလိုလာတဲ့အခါမှာညီမတို့သူများရေးထပ်ပို့ပြီးတော့ဝေကြီးပမာဏရေးညီမတို့ဒီလိုမျိုးလာခဲ့တာကိုရအပျော်ကြီးထွက်လာအောင်ခဲ့အောင်ဟုတ်ပေါ့နော်ညီမတို့ပျော်ကြီးထွက်လာအောင်မဟုတ်ဘူးညီမတို့မှာရှိတဲ့အလုပ်ကိုင်းလေညီမတို့မှာရှိတဲ့စုဆောင်ထားတဲ့အရာတွေစသဖြင့်ညီမတို့မှာရှိတဲ့မိသားစုတွေအဓိကညီမတို့အရင်ချစ်တဲ့မိသားစုတွေဒီလိုလူတွေအကုန်လုံးခွဲခွာပြီးတော့ညီမတို့အချိန်ရရဲ့ကြောင်းထွက်လာခဲ့ရတယ်။အဲ့လိုအချိန်ရရဲ့ကြောင်းပေါ်မှာကိုယ်ကပျော်ရှင်မှုတွေလာတာမဟုတ်ဘူးအပန်းဖြေမှုလာတာမဟုတ်ဘူးပျော်ပွဲစားထွက်လာတာမဟုတ်ပေမဲ့ဒီလိုအချိန်အခက်အခဲကိုယ်ကြီးပမာချင်းတို့ခွာရောက်နေတဲ့အခက်အခဲမှာပေါ့နော်ဥပမာဆိုရင်ညီမတို့ဒီ
လာတဲ့လမ်းစည်းရိုက်ဒီမှာစီးတင်တာမျိုးတွေကြုံခဲ့ရတယ်။ဒီမှာတော့လမ်းစည်းတွေကိုပို့ပြီးတော့ကိုကဒီရောက်တော့မှဒီရောက်ပြီးသုံးလားလောက်နေတော့မှတခြားလူတွေဘလို့လမ်းစည်းဘလောက်နဲ့လာခဲ့ရတယ်။ကိုရီလည်းကျတော့အစ5စ6စလောက်တင်ပြီးတော့ကိုရီပြေးပြီးတော့လာခဲ့ရတယ်။အော်အဲ့တော့လမ်းမတူဘူးလားဆိုတော့လမ်းကအတူတူပဲ။ဒီလိုမျိုးတွေကိုရီကအများထုတ်တာခံခဲ့ရတယ်။ဒီမှာတော့ရောက်တဲ့အချိန်မှဆိုရင်ဒီမှာတော့မျက်စိတိုင်ငယ်နားတိုင်ငယ်နဲ့ဘလို့မျိုးကြောက်ရှာကောင်းနေဒီနိုင်ငံမှာဘလို့မျိုးနေရမယ်ဘလို့မျိုးပဲနေတဲ့အရာကြောက်ရှာကောင်းတယ်ဆိုတော့အကြောက်တရားကြီးထဲတယ်အဲ့လိုအကြောက်တရားကြီးပေါ်မှာဒီမှာတော့အပြင်ထပ်ဖို့တော့ကိုဟိုဝန်ချမ်းဖို့အတွက်တောင်မှဒီမှာတော့တခိုင်းပိတ်အဲ့လိုမျိုးအမောင်တွေမှနေအဲ့လိုမျိုးပေါ့နော်အပြင်မထွက်နဲ့ဒီလိုမျိုးကြီးနေဒီမှာတော့အကြောက်တရားကြီးထဲတယ်အဲ့ဒီပေါ်မှာသူတို့ရဲ့အမျက်ထုံးမှုသူရဲ့အကျိုးစီးပွားရှာမှုတွေကဒီမှာတော့မတန်တဆဈေးတွေနဲ့ဝယ်ချမ်းပေးတာမျိုးတွေမတန်တဆဈေးတွေနဲ့ယူအားတို့ကိုဟိုအမျက်ထုတ်စီးပွားရှာတာမျိုးတွေခံကြရတယ်ဟုတ်ပုံမှန်ဆိုရင်ဒီမှာတော့ဒီရောက်ပြီး3လလောက်ချိန်မှာဒီမှာတော့ဒီနိုင်ငံရဲ့အကြောင်းလေးတွေဒီနိုင်ငံမှာရှိတဲ့အတုံးစီပြီးဒီနိုင်ငံရဲ့အင်နာကောင်းချိန်မျိုးလေးတွေဒီနိုင်ငံရဲ့ဈေးကဘယ်ပစ္စည်းဆိုဘယ်လောက်ဈေးမျိုးလေးတွေညီမတို့မှာသိလာခဲ့ပြီအဲ့ချိန်မှာညီမတို့တောင်းထားတဲ့ဈေးမျိုးတွေဒီမှာတော့ဖွဲ့ပြီးထားတဲ့ပစ္စည်းတွေနဲ့က၃လေးလောက်ပါတယ်ပမာဏမျိုးတွေဒီမှာတော့တောင်းခံရတယ်အင်္ဂါကလည်းဆိုလဲပို့ပြီးတောင်းခံရတာမျိုးတွေရှိတယ်ပုံမှန်အင်္ဂါကတောင်းတာမျိုးထက်ဒီမှာတော့ပို့ပြီးပေးရတာမျိုးတွေပေးခဲ့ရတာမျိုးတွေလမ်းစိတ်တွေကိုအဆမတန်တောင်းခဲ့ရတာအဆမတန်ပေးခဲ့ရတာမျိုးတွေဓမ္မပြည့်သူပြည်သားအချင်းချင်းပဲဒီမှာတော့ဒုက္ခရောက်ပြီးလာပေမဲ့ဒီမှာတို့ရဲ့ဒုက္ခရောက်မှုဒီလိုမျိုးဒီမှာတို့ပြင်ကိုတခြားလူတွေလည်းဒီလိုမျိုးခံခဲ့ရမျိုးတွေရှိတယ်ပေါ့နော်အဲ့ဒီလိုလေဒုက္ခရောက်တာချင်းအတူတူပုံပါမှာအကျိုးစီးပွားရှာတာရေခေါင်းပုံဖြတ်ခံရတာရေရောက်တဲ့ကဟိုအကြောက်တရားကိုရိုက်ထည့်လိုက်ပြီးတော့အဲ့အကြောက်တရားရဲ့အပေါ်မှာအကျိုးစီးပွားရှာရေအမျက်ထုတ်တိုင်းဒါမျိုးကကျွန်တော်ခံခဲ့ရတယ်ပေါ့ဒေါ်လာညမြနဲ့ခစ်တဲ့မြန်မာပြည်ပေါ်ကကိုအခုလိုနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာအကြောင်းအရာပြည့်စုံကိုနားဆင်လို့ရဆိုရင်တော့ insidemyanmar.org မှာဝင်ရောက်နားထောင်လို့ရတယ်လို့Apple Podcast, Spotify, Google Podcast, စားရဲ platform တွေမှာလည်းနားဆင်နိုင်ပါ रे ခင်ဗျာ။မြစိမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါ रे ။မြစိမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page, မြစိမ News in Bamix Facebook Page နဲ့မြစိမ 108FM Podcast Store မှာနားဆင်နိုင်ပါပြီ။ကျွန်တော်တို့မီဇီမာရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်နေနေနဲ့ဝေဖန်ကြံပြချက်တွေနဲ့ရင်ဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ Oneway FM Facebook Page ကမစင်ညာနဲ့မီဇီမာရေဒီယိုဆောင်မရှင်းစွာ Telegram Group မှာစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်ရဲ့ဝေဖန်ကြံပြချက်တွေကိုကြိုဆိုပါရခင်ဗျာ။မီဇီမာရေဒီယိုရဲ့ဒီနေ့မနက်စီစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆက်နားရှင်ပေးကနေကြင်ဝေးပြီးကိုစိတ်နှပါကျမ်းမာကြပါစေလို့မီဇီမာရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရည်တည်နေမဲ့မြစီမာရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြတဲ့အားလုံးကျန်းမာကြပါစေခင်ဗျာ။